YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိ့ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြည်သည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအမှုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကစက်သွေးဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နဲ့ငွေဒဏ်သိန်း30နှစ်ရလုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာငါပတ်ဆိုင်ကြံတော့ပြန်ပေးတဲ့စိုက်ကားသမားမလားမင်းဟာဟောဘာလဲကိုရာဟောပါကျွန်တော်စိုက်ကားသမားပါဗျာကျွန်တော်ကန်တဲ့နေမျိုးဝင်မင်းလို့တိုင်ဝင်တောင်းရိုက်ခံပါလေကိုရာအဲ့တော့အုံနာစိုက်ကားပြန်သေးလဲလို့ကျွန်တော်မစားရမရှိတော့ကိုရောရမယ်တမင်လည်းမစားတာနေရရှိပြီကိုရာကဲပါကွယ်သူ့ကိုကြည့်ရတာရိုးပုံရပါတယ်ပြန်လွတ်လိုက်ပါဘာနေဦးမရပြန်လွတ်တာလွယ်တယ်ပြန်လွတ်တော့ तू အလောက်ကင်မှမရှိတာဘာလို့စားမလို့ तू အလောက်ကင်ရှိပြီးပြေလဲတော့ကျွန်တော်ပဆိုင်သူ့ဆိုင်ကကြံခဲ့တာတော့ပြန်ပေးတာလေအခုပြန်လွတ်ပေးလိုက်လို့အလောက်ကင်အစင်မပြေပဲစားကြံကြီးဒီလိုပဲပြန်ခိုးဦးမှာပဲမင်းကလည်းအဲ့တော့ဟဲ့နေဦးမင်းကငါမင်းပဲမင်းအလောက်တကယ်လှုပ်ချင်တာလားအော်ကဲပါကွာကျွန်တော်တကယ်အလောက်လှုပ်ချင်တာပါအခုရမိန်လာကျုံးဆိုလဲကျွန်တော်ကျုံးမှာပဲဗျာเออแม้เอลอลุตะเกเลุ่ชินเลยส่วนတော့အလုတ်ကမရှားပါဘူးကွာအဲ့တော့မင်းဒီနေ့ကစပြီးအောက်တန်းသားစိတ်ဓာတ်တွေကိုဒီနေ့ကစပြီးတော့ပယ်ဖြတ်လိုက်တော့အထက်တန်းသားစိတ်ဓာတ်ကိုမွေးပြီးအလုတ်ကိုကျိုးစသလုတ်မင်းလို့လုတ်မယ်ဆိုငါပွဲရင်မင်းအလုတ်ပေးမယ်လုတ်လားအာဘုရားတာကိုရကျွန်တော်လုတ်ပါမယ်ဗျာဒီနေ့ကစပြီးတော့ကျွန်တော်ရဲ့အောက်တန်းသားစိတ်ဓာတ်တွေကိုစုလို့ပြီးတော့အကူကြီးခံနေမြောက်ကျွန်တော်လုတ်ပါမယ်ကိုရအကျိုးလုပ်နေတာThank you.
မင်္ဂလာပါရှင်မဟာ YouTube Channel မှာကြိုဆိုလိုက်ပါတယ်နေ့စဉ်တင်ဆက်ပေးနေတဲ့မြန်မာစကားကောင်းစကားသစ်များကိုကြည့်ရှင်နေဆိုရင်တော့အခုပဲမဟာ YouTube Channel ကို Subscribe လုပ်ထားလိုက်နော်မနက်6နာရီခွဲနဲ့ညနေ9နာရီခွဲအချိန်တိုင်းစကားသစ်များကိုတင်ဆက်ပေးသွားမှာဖြစ်လို့မတိလိုက်ဘူးဆိုတာမဖြစ်ရလျောက်ခေါလောင်းပုံအလန်းလေးကိုလည်းနှိပ်ထားဖို့မမေ့နဲ့ဘူးနော်မဟာ YouTube Channel ကိုဝင်ရောက်ကြည့်ရှုတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်ရှင်လေကိုလေမင်းဘသူ့ကိုဘလောက်တော့မကြေမနက်ဖြစ်နေလို့စပွဲကိုနှမှုရဆောင်နေရအောင်ဟာကိုလည်းကျွန်တော်စားလို့ရင်အိတ်ငိုက်သွားလို့ပါလက်ကနောက်တော့ကွာနိုင်ရည်အဲ့တော့အိတ်ငိုက်နေလို့ရှိရင်လမ်းထက်ကလက်ဖေးဆိုင်မှာကိုလည်းလက်ဖေးတောင်းရပြီလားဟုတ်လားโอเคမဝယ်နဲ့တော့မင်းဝယ်စရာမလိုဘူးကွာနော်ငါညီလေးတောင်းဖို့တယ်လမ်းထက်လက်ဖေးဆိုင်ကိုကြီးကိုယ်တော်ဝယ်ခဲ့တာတောင်းကျေစောငါ့ကိုဘယ်ဆိုးလို့လဲဟာဘယ်ဆိုးမလဲကွာလူတွေကိုကိုချင်းစာပြီးတော့ကိုညီဆိုင်ပင်တတ်တဲ့စိတ်အထက်တန်းသားစိတ်တဲ့အဲ့တော့ငါကြီးလည်းစာကြိုးစားပညာတတ်ကြီးဖြစ်ပြီးတော့လူတွေကိုကိုချင်းစာကူညီရိုင်းပင်းတတ်တဲ့အထက်တန်းစားတယောက်ဖြစ်အောင်ကြိုးစားဟုတ်ကဲ့ဟုတ်ကဲ့ပါဘုရားဆက်ဆက်ဟာရာမင်းစပွဲကိုဘယ်နှခုနဲ့စောင့်လဲဟာကိုလည်းကလေကောမောအော်မပိုင်ဟုတ်ကောဘူးလာရတာတယ်။ဟုတ်ထိုင်ပါဦး။မပိုင်ဘူးကျွန်တော်ပြည်သက်ကြမ်းလား9သိန်းထင်တယ်နော်။ဟုတ်တယ်။ဆက်ကြည့်လိုက်ပါနော်လက်ဖေးတောင်တိုက်မသွားတော့ဘူးလားဆယ်။အော်ဟိုလက်ဖေးလေးတောင်တောက်မသွားတော့ဘူးလားလို့မတောက်တော့ပါဘူးသွားတော့မယ်အကိုကြီးအကိုကြီးအကိုကြီးဟေးအာဒီတော့မင်းတော့လေကျွတ်တက်တာလို့တမ်းပါကွာကျွန်တော်ဒီလောက်អော်ခေါ်နေတာအကူကြီးမကြအောင်အကူကြီးဘာကြီးအာရုံရနေလို့ဟေးမဟုတ်မှလဲရောအကူကြီးမပိုင်းအာရုံရနေတယ်ဘာကွာဟာဟုတ်ဟုတ်တယ်အကူကြီးအကူကြီးတော့မပြောတတ်ဘူးကျွန်တော်တသက်နဲ့တကူလေမပိုင်းကြီးလို့ကြက်တည်းရှိပြီချောတဲ့လှတဲ့မင်းကလေးမျိုးမမြင်ဘူးအကူကြီးအကူကြီးတော့တွေ့ဘူးလားမြင်ဘူးကွာအာဒီတော့မာရီလာပြောနေရလဲဟဲ့ဟုတ်ဟုတ်မပန်းကြီးချောတဲ့အလှတဲ့အကြောင်းကြီးလာပြောနေတာလေမပန်းကြီးကတင်ချာကြည့်ရင်ချမ်းကင်းလို့လို့အွန်စောလို့လို့နဲ့အာမင်းနဲ့ပါဆိုင်ဟုတ်ကျွန်တော်နဲ့တော့ဘာမှမဆိုင်ဘူးကောအကိုကဒါပေမဲ့အကိုကြီးနဲ့မြန်ဆိုင်များဆိုင်နေမှာဒီကောင်ပြောလေအကိုကြီးကိုလှုပ်ပါလေတော့ဘယ်တော့လဲကိုကြီးဟမ်တ
တယောက်တည်းဘာကြီးသဘောကျနေလဲအကူကြီးဘာမှမဟုတ်ပါဘူးကွာလုံးမတွေပါနဲ့အကူကြီးအကူကြီးမပန်းကြီးအကြောင်းစဉ်းစားနေမှာလားဟာမဟုတ်ပါဘူးဘာကြီးချောက်ပြောနေလဲရှက်တွေပါနဲ့အကူကြီးဟာယောက်ျားပဲဗျာကြိုက်ရင်ကြိုက်တယ်ဟောအကူကြီးအကူကြီးတကယ်ခိုက်ရင်ကျွန်တော်လှုပ်ရှားလိုက်မယ်အကူကြီးတို့လူလူယူကြီးတွေကမိမကိစ္စမကျွမ်းပါဘူးဗျာကိုစိတ်ကူနဲ့ကိုရှောက်ပြင်တလွဲတွေဖြစ်ကုန်လိမ့်မယ်ဟုတ်အဲ့တော့အကူကြီးကျွန်တော်ပြောတဲ့အတိုင်းလုပ်ခေစီရောနောက်ပရောမလွဲစရာဘူးဒဲဝင်စရာပွဲရုံမှာပြောရင်မန်နေဂျာကိုတွောင်းတည်ပြီးပွဲကပေးရမှာဆိုလို့ကျွန်တော်ကအမောက်လက်ဖက်ရည်ခေါ်လာတာအဲ့ဆန်စက်အယောင်းဝယ်ဖြစ်ရင်အမောက်ရောကျွန်တော်ပွဲက၅သိန်းလောက်ရမှာငါကပွဲကလိုချင်လို့မဟုတ်ပါဘူးရဲ့ငါတို့နေဆန်စက်ကရောင်းမယ်ဆိုလို့ငါဆက်ပေးတာဟောအမလက်ဖက်ရည်ဆန်ကိုရောက်လို့ဆန်စက်ဝယ်မယ်လို့နဲ့တွေ့ရင်ဟိုဈေးပူပြောပြီးနော်ဟင်ဟုတ်တယ်လေအဲ့ဒါမှကျွန်တော်တို့ကပွဲကောက်ကိုပွဲညင်ကိုရမှာဟာအဲ့ဒါငါနားမလဲပါဘူးဟဲ့ညက်နေပြောอยู่ဗောဘာဖြစ်တာလဲနည်းကိုကျွန်တော်ဘိုင်းနာလို့အမဒီလိုအမလက်ဖက်ရည်ဆန်ရောက်နေကျွန်တော်လိုက်လာခဲ့မယ်နော်ဒီရလို့ပြီဟာနည်းလို့နော်ငါ၃နာရီကားခဲ့အမီဆင်းရမှာဟုတ်ကဲ့ဟုတ်ပါဦးကွာတော်မလို့ကောမောအော်မပန်းကြီးမပန်းကြီးကိုတွေ့ရတဲ့အတော်ပဲဟိုကျွန်တော်လေးမပန်းကြီးကိုပြောစရာရှိလို့ပြောစရာရှိတာတခြားတော့မဟုတ်ပါဘူးမပန်းကြီးကိုကျွန်တော်တောင်းပန်ချင်ပါဒီလိုပါဟိုမပန်းကြီးကျွန်တော်တို့ပွဲရုံဆန်နီလာပို့ပတ်စံသိမ့်ပြီးပြန်သွားတိုင်းကျွန်တော်လေးမပန်းကြီးကိုကျွန်တော်ရှင်ပါတယ်မှာတိတ်တိတ်လေးခွေယူထားခဲ့မိလို့ဟောအဲ့တော့ကျွန်တော်ခွင့်လွှတ်ပါလို့ဟိုအမှန်တိုင်းပြောရရင်ကျွန်တော်မပန်းအီကိုအများကြီးတော့မချစ်ပါဘူးနည်းနည်းလေးပဲချစ်တာဒါပေမဲ့နောက်ဆုံးထွက်သက်ထိရည်ရှိချစ်သွားမှာပါတကောမရှိရင်ဖျားမဖြစ်ဘူးအလံမရှိရင်ယထာမဖြစ်ဘူး။ဟိုကျွန်တော်တို့ကတော့မပန်းဣတာမရှိရင်အောင်မော်ဆိုတော့ကျွန်တော်မဖြစ်နိုင်ဘူး။ပြီးတော့ကဲပါကောင်မော်ရဲ့အလွတ်ချက်ထားတာမိကုံပြီးဆိုရင်လည်းပြန်စစ်ဆေးမနေတော့ကောင်မော်တို့ကျမတို့ရဲ့ငဲရတာမှမဟုတ်တာ။အဲ့တော့ကောင်မော်ကျမကိုချက်တယ်ဆိုရင်ကျမမိဘတွေစီလာပြော။ကျမမိဘတွေတဘောတူတယ်ဆိုရင်ကျမကောင်မော်ကိုလက်ထပ်ပါ။ဒီကြောရနော်ဘယ်မှာလဲမလဲပါတပါဒီလင်းဒီမယာပိုအောင်မြောင်ပေါင်းကြရပါစေစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းဖြင့်ပြည့်စုံပါစေပေးရစေပါစေအဖေမရှိတော့တဲ့နောက်ပိုင်းလေမိသားစုရဲ့တာဝန်တွေကိုကိုယ်ကပဲပကုံးပြောင်းပြီးတာဝန်ယူခဲ့ရတာဆိုတော့မိသားစုအားလုံးကိုယ်ပဲအကူကြတာတိုင်းရဲ့အဲ့တော့လေဟိုကိုအိမ်အောင်ပြုတ်လိုက်လို့မိသားစုစိတ်ဝန်ကွဲမဲ့ဖြစ်မျိုးတော့ကိုဘလူလာပန်းရဲ့အဲ့ဒါကြောင့်လေဟိုကိုမိသားစုနဲ့အဆင်ပြေအောင်နေပေးဖို့ပန်းရဲ့ကိုတောင်းမှန်ပါတယ်နော်စိတ်ချပါကိုမော်ရဲ့ပန်းကြောင့်ကိုမော်ဘယ်တော့မှစင်စင်ရစေရဖန်ကတိပေးပါတယ်ဝန်တယ်ရပန်းရေကိုအတွက်တော့လေပန်းကြီးလိုမိန်းကလေးမျိုးလက်ထပ်ခွင့်ရတာတန်ကောင်းချင်းလက်ဆောင်တွေကိုရလိုက်တယ်လို့ပဲသိတာမိပြတ်ပါမိပြတ်တာမဟုတ်ဘူးကိုကြီးရေအဲ့ချိန်ရောက်လို့မင်းချလိုက်တာလေဘာမနေနာလဲခရစ်တော့
ไม่ลงนะตะมี้ลงไปท่าล่ะซะบาดิตะมี้เอ๋ถ้ามิมินี่ได้ลงนี่จ้ะลงบ่าตะมี้เลยไม่ลงบ่าแน่มิมี่เอ้ยย่าหอดาบ่อะกูตะมี้ย่าหูดิตะมี้ได้ลงมั้ยเอ๋ลงดิมันเนี่ยมีบ่าตะคู่มาไม่ลงเลยเหรอตะมี้ไปอกုံลงมั้ยเนาะอะเมียวดิเนี่ยซาไปแล้วอะงิ้งซาบ่าเนี่ยนายควรไปไล่ฮะล่ะวินตาไล่ตาตะมี้เลยตารุบ่าดอตารุบ่าตาเลยဒီနေ့အစာကြီးပေါ်ဦးလဲမီးပုံကြောင့်လို့သမားကွာအငင်းရရပြီးပြိုးဆန်ကြတာဟဲ့ပဲလေပြန်ထိုင်ပြန်ထိုင်အမေကလူကြီးမှုလို့ငါအနာပေးလိုက်တာနင်ကပွဲရုံမသွားမချင်းအိမ်အလုပ်တွေမှန်နေညငါနဲ့သူဝိုင်းကူလို့ရမယ်ဒါပဲအဲကားလို့ဒီအရင်ဒီပါကုန်းနဲ့လဲအဲ့ဒါတရားเออเปียวเลยเดี๋ยวไอ้ยายนี่หนูรู้แล้วเนี่ยเนี่ยมวยอ่ะจนเราบ่รู้บ่ยีแล้วซะอีกอ่ะกูแล้วก็บียาตอกหนูนี่อ่ะเมนหนูปออู้กว่ามาบียาตอกนี่เอ้ปออู้กว่ามาเฮียนยาหนูยายว่านี่เปรอมาบียาตอกหนูอ่ะดาบิเมียอูกูว่าดาบิมะเลยเฮ้บาเลยอ่ะเออไอ้ดาบิมิๆไอ้บิมิคนแม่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 เอาหน้าละแม่แม่เอาเป็นลูกขี้นี่มึงกูละมึงนี่โหเนี่ยไอ้เจ๋งเนาะเปลี่ยนละไอ้เจ๋งนี่กูบ่มีละตั้งอีกแล้วบ่ได้เด้อกูบ่มีละจะเอาตัวย่างแม่จริงๆเปลี่ยนเฮียขอมึงเมย์แล้วหมอก็มาไปมาไปไอ้ดิไอ้ดิบ่แห่ถ้าลูกจะไอ้เฉยเนี่ยกูกูไผ่สาวาตะกุเกือบซ้อมโอ้ยชื่อชื่อวะชื่อชื่อวะมีนเลยอายะตองมาจ้าวะหึล่ะมั้ยเมนนี่อ่ะผีเลยฉันเอาอมีเบ้ซ่ามาไปตอกล่ะตูเนี่ยตูเนี่ยฉันลงมาตอกโอ้ยบีบีบีอ่ะบีอ่ะนี่นะนะโอ้ฉันอายะไม่ตอกหรอกอะเช่เบ้ผิดๆบีอ่ะเบ้ผิดๆหลูก้องจ้องไม่ไปวะตะตะคาตะคาตะเลวะอ่ะตะคาตะเลแหละไอ้ตะคาตะเลตะคาตะเลเนี่ยเบ้ซွဲทัวจ้าล่ะมาถุยမင်းကဝိုင်းတီယူတက်ပြီးအင်ဂျင်နီယာလုပ်မဲ့ကျောင်းသားနော်အဲ့တော့သူတို့နဲ့မပေါင်းနဲ့မင်းတို့နှစ်ယောက်ကလည်းနောက်က6နိုင်နောက်ကျဆုံးထားပြီးအိမ်ပြန်ကြလာဟုတ်ဟာကိုကြီးမင်းမရသွားမှာပဲဘာပြောလဲဟုတ်ကိုကြီးသွားတော့လေဟာแกกูลาซ้ําบ่รู้ผิดตาเลยไซด์เนี่ยเว้ยดิย่อนี่บ่าอ๋อโกมอยตูเมียดิเลยจูเว้ยช่องนี่ยาอูซาฮะตูเมียโมฆะยตอกไรกูไล่ตอกเลยซออะออกตันซาสิทธิ์แท้อ่ะเปียยงจีมู่อล้วยตงซาลงกูทมิ้นโอกูย้ายคว้วดุโลผิดมาบ่อะแทตันซาสิทธิ์แท้เมียวมวยซ้ํามากูท้องอ๋องยาสิทธิ์แท้อะแทตันจ่ามาบวะเนเนบันหล่ามาบ่อเปียกูท้องขะเนี่ยจี้ไล่นี่อวดอซาจ่ารอมินทาชงอ่ะวัดแตกไปแมအထက်တန်းသားစိတ်ဓာတ်မျိုးကြတော့ခမားမှမရှိဘူးလူဆိုတာအဝတ်ကောင်းဖို့တဲ့စိတ်ကောင်းဖို့ကပိုအရေးကြီးတယ်ခလားမြဲမဲမှတာအဝတ်စားကောင်းတိုင်းလဲအထက်တန်းသားလို့မထင်နဲ့နော်အဝတ်အစားစုတ်တိုင်းလဲအောက်တန်းသားလို့ခမားမထင်လိုက်နေလေနော်လောကကြီးမှာကားတွေထဲလဲစီးနေတဲ့အောက်တန်းသားတွေကာရာအိုကေဆိုင်မှာပန်းကုန်းတွေစွတ်နေတဲ့အောက်တန်းသားတွေအများကြီးရှိသလိုဘတ်စကားတိုးစီးနေတဲ့အထက်တန်းသားတွေ
ထမင်းနတ်မအောင်မနေစူးစားနေရတဲ့အထက်တန်းသားတွေလည်းအများကြီးရှိတယ်ဆိုတော့ခမည်းမင်းမျက်မှတ်ထားခလေးတွေနေရာချထားပေးဖို့ကိစ္စကိုကျမသားကြီးနဲ့တိုင်ပင်ပြီးအကြောင်းပြန်လိုက်ပါမယ်ကိုမြတ်ဆုံးဟုတ်ကဲ့ကျေးဇူးတင်ပါတယ်အဲ့ဒါကျွန်တော်ပြန်ဝင်ပြီပေါ့ဟုတ်ကဲ့မေခိုးလေးပါလားဟုတ်လားဒီလိုတိုင်းကိုမြင့်စောပါလေသူသမီးလေးချက်နေတယ်ပါလာနဲ့နေရာချတာပြည်ကျန်လို့တဲ့မမီးကတော့ပြောလိုက်ပါလေတားရဲ့တားကြီးနဲ့တိုင်မီမီမှအကြောင်းပြန်မမယ်လို့တားကြီးကဘယ်လိုသဘောရလဲကျွန်တော်ဒီကိစ္စသဘောမတူနိုင်ဘူးမေဟုတ်တယ်အမေပဲစဉ်းစားကြည့်လေအဖေရှိခဲ့တဲ့ချိန်နဲ့အောင်လောက်ကိုစိတ်ဆက်ထားတာလေအဖေဆုံးလို့ကျွန်တော်တို့မိသားစုတွေစီးပွားလဲပြက်ကောအောင်လက်ကိုသူသမီးနဲ့မပေးစားနိုင်ပါဘူးဆိုပြီးစိတ်ဆက်ထားတာကိုဖျက်သိမ်းခဲ့တာလေဟုတ်ဘူးကျွန်တော်တို့စီးပွားလဲပြန်တက်လာတမက်လာဖမ်းတဲ့ကိစ္စကိုသဘောတူလိုက်ကျွန်တော်တို့ညံ့ကြသွားပါဘောမေကဒီလိုလဲပဲဟုတ်ပါမလဲသားကြီးရယ်ပြီးခဲ့တာလည်းပြီးကုန်ပြီပဲမိညီလေးတွေလည်းထည့်ပြီးစဉ်းစားပေးဦးမှာပေါ့ဟိုကျွန်တော်နဲ့ချယ်ရူကဂျားရီကမိစားပေးနေပါကိုကြီးရယ်အရင်တကားစီဝိုင်းစမပြေတော့လည်းကျွန်တော်တို့နှစ်ယောက်အသက်ဟတ်တက်꽌ခဲ့ရပြီပါပြီဒီတခါတော့ကျွန်တော်တို့ရှင်ကွဲမ꽌ပြစီနေတော့အကိုကြီးရဟုတ်ပါတယ်ကိုမော်ရေကိုညီလေးမျက်နှာကိုထောက်ပြီးတော့စိတ်ကိုလျှော့လိုက်ပါနော你看阿老骗你妈了妈的我读完了ချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့ပြည့်စုံကြပါဘုရား။ဘုရားရှင်နဲ့ပြည့်ပါစေ路程的嘛不没有没有没没没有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 မင်းကိုမင်းလည်းငုံကြည့်哦ပွဲရုံမှာအလှုပ်သွားလို့မဲ့ကောင်းတယ်ကွာဟိုးစားထားလိုက်တာမင်းကသာမတိလက်မလေးတစ်စောင်လက်ဝော်ပြီးအဝါသွားကြည့်တော့မဲ့ကောင်းကြာနေဩအခုကြီးရတယ်ကွာဟုတ်တယ်ကိုရတယ်ဟုတ်တယ်ဘာမြင်သွားThank you.
ရှက်ကျမဆိုင်တာနဲ့လုံးဝမတန်တဲ့လူငါကဘာလို့မေးစင်တာနဲ့မတန်ပါလဲမိမလူထင်သေးကြဖြစ်နေလို့လဲခိုင်းနေအောင်ရှက်မလဲနဲ့ဘာလို့ထားရတာငါပွဲရောင်အလုပ်သွားလို့မှာလေကွာအထုပ်တော့သွားဆောင်မှာမဟုတ်တာပွဲရောင်ပဲတော့အလူပဲတော့လူထင်သေးကြဖြစ်နေလို့လဲခိုင်းနေအောင်လူဆိုတာကော့စင်တဲ့ကိုဝတ်တက်စားတတ်ရတယ်နားလေလားမင်းနဲ့မညာရင်ကငါဒီလိုပဲနေတဲ့ထိုင်တော့ဝတ်တက်စားတတ်တယ်ရှက်ကျမလည်းမညာရင်တော့ရှက်မရှန်ဘလို့ပဲနေတယ်ကျမလည်းမဆိုင်ဘူးအခုရှာကျမရကြဖြစ်နေပြီလေ။အမင်းရောကြဖြစ်တာနဲ့မင်းဟိုလိုလေးလောက်ပေါ့ဒီလိုလေးလောက်လိုက်ပေါ့ငါတော့အဲ့လိုဆင်ပါးရတာမလုပ်နဲ့တော့ငါမကြိုက်ဘူး။ကျမအရှင်အထက်တန်းစားဖြစ်စေချင်လို့ပြောနေတာ။အောက်တန်းစားဖြစ်ချင်တယ်မပြောတော့ဘူး။ဟေးဒီမှာငါအကုန်ကြီးရဲ့စကားနဲ့ပဲပြောလိုက်တယ်။ဘလောက်စင်းရောမှန်းသိစိတ်ကအထက်တန်းကြောက်လို့ရှင်အဲ့လိုကအထက်တန်းသားပဲ။ဘလောက်ကြည့်ကြည့်ကြချမ်းသာချမ်းသာစိတ်ကအောက်တန်းကြောက်နေအဲ့လိုကအောက်တန်းသားပဲ။လူတယောက်ကဝိစားကောင်းမှုတဲ့စိတ်ကကောင်းမှုပို့ရေးကြည့်ရနားလေလား။နားလေအဲ့ဒါတားပါတော့ဗျာဘာလို့မကောไปไม่ไปได้ล่ะเองก็เอาอ๋อนี่กูหมอเนี่ยเมื่อจะไปทางนี้เชอรี่พอกรุ๊ปเนี่ยแหละไอ้มาเผอไว้ซะจ้ะเชอรี่กูหมอกูเลือกโดนเนี่ยมาขอไล่ได้หมดมีตาสุสนๆเลยเนี่ยสอกูก็เผอเสียกันဟုတ်တာပဲကိုကြီးရယ်ဒီနေ့ပွဲုံနဲ့ပြစ်တာပဲဘာလို့ခေါ်မလာလဲခေါ်လိုက်ပါကိုကြီးရကိုလည်းဘက်ဘက်နေတာကျွန်တော်တော့စိတ်မကောင်းဘူးဟဲ့နင်တို့ကဘာသိလို့လဲနင်တို့အကိုကြီးအကြောင်းရှိလို့ခေါ်မလာတာကဲတက်နင်တို့ကလည်းဘာမှမသိပဲနဲ့ရံပြောမလဲမင်းညာတော့တို့လင်မင်းနဲ့ရောရံဖြတ်ထားတယ်အဲ့ဒါပြန်ပြီးပြေလဲစေချင်လို့ဒီမနေ့တို့တွေအားလုံးကရှောင်ထွက်ပေးတာဟေးသဘောပေါက်ပြီလားဘာပေါက်ပြီเธอเรียกอะไรวะคุณนี่มันลั่นเลยล่ะกูละต้องมามาแหละเฉลี่ยญัตนายาไอ้หนูนี่ชิกอกชูก็တော့กูละละเป็นลั่นมาแล้วนะกูละโปรมิสไปเลยติล่ะนอกส่วนนี่กูเฉลี่ยด่าสู่ด่าเว้ยกูอ่ะลงไม่ผิดเสียหรอกเนาะมาเฉลี่ยเนาะจีนได้มั้ยล่ะเนาะอปู่ฤาตั๊วมันไม่ยอมแหละไม่ปู่บ่เอาเฉลี่ยหลุรองหลุบาดิแกเฉลี่ยไม่ยุ่งเองกูละตะเตียไปChain! Chain!เออมาตะเมียคาได้งาตะชิ้นสู่บิช่อติ้งไอ้บ่าเลยกว่าทีนี้มาบลูผิดมั้ยญาติลงปิ้วเนี่ยอ่ะจ้ะยังไอ้ชิ้นกูล่ะตะเมียไอ้ชิ้นล่ะไอ้บ่าตะเมียเลยแกโกยเฮ้ยกะเลโกเล่เอาแล้วเปลี่ยนไปล่ะตู้ไม่ว่าไม่เฉยอ่ะช่อชื่อล่ะโกยติ๋ยด่าเนี่ยโกยอ่ะดีแล้วน้องคลีจิตัดนี่แหละบ่มาปั้นอยู่มวยค้านมาล่ะงาแล้วมวยค้านเนี่ยตู้ว่ามวยไม่ไปด่าเม็งอ่ะแหละฮะมวยไปเฉยไหนมวยลงยาลงล่ะမင်းကအဆန်းစားမရှိတာပါမင်းမအမေဘသူကအဆန်းစားမရှိလဲဆိုတာလေးဆရာဝန်သမီးကြည့်လိုက်အောင်အေးမင်းမေမင်းမေနော်ဟောဒီကဆရာဝန်ဖြစ်မဲ့ငါသမီးလေးကိုမင်းမေနော်သမီးမဆရာဝန်ပါလေလေThank you.
ha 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 ซาลอง นอกถ้า อလုပ် ตัว มา ตัว ถ่ายลุ ซีซิน นี่ บาเด้ เปเป้ อ๋อ ตะมี้ จอง จอง เปลี่ยน ล่ะ พี่ ตะมี้ อ่ะ จอง อ่ะ เปลี่ยน ล่ะ เลย เปาะ เลย ก้า มา เลย ไม่ จ้า บ่า ล่ะ ตะมี้ เอ เป้ จ้า มะ แล อังเก ตะมี้ อ่ะ ไลน์ กะ โตซี้ เปลี่ยน ล่ะ โอ้ เฮ้ จน ตะมี้ โห จน โหล မျိုး ออก แต่ จี้ อ๋อ ဆို ပြီး ตะมี้ ไลน์ กะ โตซี้ ခိုင်း ထား ล่ะ อ๋อลูกเลยเนี่ยอยู่เนี่ยหมดป่ะเนาะเมียเอามาป่วยมาเลยเกลาแล้วนี่ไม่ติวเนี่ยไปไม่เห็นมาก้นละไม่ชื่อเนี่ยเปลี่ยนเนาะเนี่ยเอาใจเฉยมาเหรอซ้อเรียกงาเปลี่ยนใจไล่เนี่ยกูโลมาอายุไม่ยาเลยป่ะต้อมมันมาเปลี่ยนมาเหรอฮะโหบ่าวว่าไม่ค่ะเลยงาเนี่ยตะเกเฉ็ดตาว่ะฮะต้อมมาตั๋วเปียวซะนะบ่มาตั๋วเปียวยีซ่าตัดเสร็จทําไม่ไม่ชื่ออยู่จริงๆงาหลาแน่มณีซันเนี่ยเปลี่ยนร้องเปลี่ยนหลางาเป
ဟာဟေးဖနှက်ချင်းနဲ့မရိုက်နဲ့ဒီဖနှက်ပြရတော့မှာပေါ့ဟုတ်တယ်ဖနှက်နဲ့တော့မတန်ဘူးတဲ့ဟဲ့ဘာလာဖော်မလို့အရှူကတော့ဒါပဲနဲ့တော့စုပ်ပြတ်သွားသွားမယ်မိဟာမရေရလဲယူတယ်ဒေါ်ရလဲကြီးတယ်ကွာတကယ်စရိုက်ပဲစရိုက်ဟာလာစရိုက်ကွာဟာဟာကျေးဇူးများတင်ပါရှင်။ဒီဟာကိုကျွန်တော်နာမအောင်ထွေးပါ။အော်ဟုတ်ကဲ့ကျမနာမမေခါပါ။အဲ့တက်နိုင်ဆိုတဲ့လူကမေခါကိုအများကြီးလိုက်နှောက်ရှက်နေတာ။မေခါကလည်းနှောက်ရှက်ခြင်းစရာကောင်းနေတာ။ရှင်။ဟုတ်တယ်လေ။မေခါကဒီတော့ချစ်စရာကောင်းနေတာ။တွေ့တဲ့ဘယ်ယောက်ျားလေးမဆိုစိတ်ဝင်စားကြမှာပဲ။ပြောလို့ပြောတာမဟုတ်ဘူးနော်။ကျွန်တော်တော့စိတ်ဝင်စားတာ။ဟာ
ไหนบ้าพี่ลาลาโรตาสาวมาเอาเลยเมียตาสาวมาเอาเลยเอาเดี๋ยวเมียตาน้าสาวนี่สาวมาพี่ลาเอาว่าพี่ตาอินจิเนียร์ไอ้พี่ตรงเลยเฮ้ยอินจิเนียร์ไอ้พี่ตรงไหมมาอินจิเนียร์ไอ้พี่ตรงมาหมดเลยเนี่ยดูเลยปูร้องชอบละเด้ออ๋อพี่มาเลยอินจิเนียร์ไอ้กูว่าปูร้องชอบเลยตัวชอบลงเนาะโอเคงามีเนี่ยนี่พ่อๆเนี่ยดูโลชอเลยมีแกโหว่ะพี่งาเนี่ยจ้องมีตัวไปซะแล้วบ่าลงไม่ใส่กูถ่าแล้วเนี่ยรอเสร็จแล้วบ่ามาไม่สนใจเลยหรอกกูเอ้ถ้าซื้อเองเนาะแหนมางาตังเงินเนี่ยเดียวไปเนี่ยสรรเสร็จปิสิเสร็จอยู่แล้วสิเหรอล้อๆเสร็จด้วยจริงๆเฮ้ยตลกอ่ะกูอีอ่ะเลยเปียแหนมาตั้วพี่อะไม่ลงขึ้นมากูงบบ่าเลยเปียบ่าก็เนม่าเอาตั๋วหลุดอ่ะบาลุงงออ่ะมาถ้าโกเมี้ยวปัญญาฤตั่งตินไปดาบาลุโผล่เลยเมี้ยวอคูหลุอินจิเนียร์บ้วยอ่ะงารุฤบะหลอกจูซายงกันแกยาเลยมาฮะเมี้ยวหลุตะลงตุตะลงผิดอ๋ออะแทตันซาผิดอ๋องาเยบัวโอซันเอ็ดดิเป้เอ็ดดิจาเเละมาเน่ปองมะซัวหญ่กหน่าบีเมี้ยวเมียรองหญ่กไปแกยาดาเมี้ยวหลุซาซาจินโลเมี้ยวอลุหลุคันเนซาเมี้ยวทินเนล่ะฮะมะหุบ่าวกูยาကျွန်တော်ကမိသားစုနဲ့ခွင့်နေရမှာစိုးလို့ပါအခက်ထက်ခွင့်နေရတာပဲမောင်လေးရဲ့နေလံမောင်လေးဘဝနေဆောင်ရမှာပေါ့ဒီမှာငါညီမင်းကနေကိုလွတ်နေတယ်ဆိုတော့အเจ้าမဲ့တသက်လွတ်နေတာမဟုတ်ဘူးငါတို့မှာစံဆက်ပိုင်ရှင်အတိမိတ်ဆွေတွေအများကြီးဟောနောက်တစ်ချိန်ငါတို့ပွဲရုံလုံငါ့ကိုတိုးချဲ့တဲ့အနေနဲ့စံဆက်ပစ္စည်းဆက်ရုံထောင်းတဲ့အချိန်ထောင်းရမှာပဲငါညီမင်းကိုကိုကြီးပြောနေကြအထက်တန်းစားစိတ်ဓာတ်ကိုမွေးစမ်းပါကွာကိုမိသားစုအတွက်ကိုဂျိုးစွန်းအနစ်နာခံတဲ့ခံရမှာပေါ့ကွာကျွန်တော်တဘောပေါက်ပါကြီးကိုကြီးကျွန်တော်နေမှာလှုပ်သွားလို့ပြီအတိအကျရှာခဲ့ပါမယ်အာဘာလဲဒါဆိုကိုထွေးရနေဟိုသွားတော့မှာပေါ့ဟုတ်လားနေဟိုမသွားပဲဒီမှာပဲလုံးလုံးလုံးမရဘူးလားဘယ်ဖြစ်မလဲမိခွားရဲ့အားလုံးစီပင်ပြီးတော့မှမတော်တော့ဘူးဆိုရင်ကိုကြီးနဲ့ပြရမှာပေါ့ကိုကြီးကကိုကြီးတိတ်ခါကြမယ်လို့မို့သူလုံးချင်တယ်မိခွားကိုထွေးမထွေးနိုင်လို့ဦးစီးနဲ့မိခွားလိုပါပဲမိခွားရှင်မှာနေတဲ့ဈာရီကနေပြီးတော့ကြာပုံတိုးခြင်းနဲ့ခွဲမဟိအမေကျွန်တော်တောင်းပါမယ်ဗျာအင်္ဂမချင်းနဲ့ကျွန်တော်ကိုကြိုက်လိုက်ပါမင်းကောင်မကြိုက်ပါနဲ့ရောင်းငါသမီးကိုငါသုံးမနေနေနဲ့ဘာမှမဆိုင်ဘူးဒီငါမျက်စိချော်ထွက်သွားတန်းကွာမြောက်ထွက်သွားလို့ပြောနေရင်မလားတောင်းပါမယ်ကိုထွေးထွက်သွားပါတော့နော်ထွက်ပါတော့你来忙着点。你呀，你来忙着。这个作业不难，对喽。美女，俺对你那么不得不收嘛他来。爸，他咯，收嘛嘞是吧？啊，必须嘛收嘛路呀。有俺的爸爸去家家家了，爹妈不在，然后收嘛就拿路赔的呀嘛。你好，就拿俺家几家家。他的俺哪来不？俺哪来啦？俺对你有当当，现在现在讲了不？ไอ้กูเนี่ยเราไม่แท้งาตะมี้โอ้เว้ยช่างไม่ช่างลงอ่ะเรางาเนี่ยต่วยมันฮะใช่ป่ะจ้องเนี่ยแหละคั่นแย่ๆกองหมดป่ะคิดปัญญาแท้อินจิเนียร์บ้วยอ่ะทาเลยดูเหมือนเดียวป่ะบ้วยอ่ะปัญญาแท้สุปี้ยอสวยตะมี้ชินเลยแหละมาไม่ป่าวบ้วยอ่ะปัญญาแท้สุพี่รอไอ้ตูซ่าเนี่ยดูดิแม้มาตะเหม็งน้าโคซ่าหนูเนี่ยตะบုံนี้กว่าฮะใช่มั้ยน้องလူတယောက်ရုပ်ကြည့်လိုက်တာနဲ့သိတာပါလေကခမည်းလည်းဒီလောက်တော့လူပဲကညံ့မှမဖြစ်ပါဘူးစိတ်ချခမည်းသမီးကိုကြုံညင်နဲ့မပတ်သက်စေချင်ဘူးဆိုဒီနေ့ကစားပြီးလုံးဝမပတ်သက်စေရအောင်နောက်ပြီလားတန်းခရီးနော်အေးအပြောနဲ့လုံးမညင်လို့ကတော့သူသေးကိုသေးအပြက်ရှင်းမှာစိတ်ချထားလိုက်စမ်းပါဟုတ်ပြီလားတန်းလေ
ိုရောင်ရဲ့စားတောက်နေထိုင်လဲစင်ချင်းနော်အိမ်ကလည်းဖုန်းတွေပါလေးဆက်ဖို့မမေ့နဲ့ကြားလာဟုတ်ကဲ့ပါကိုမေကျွန်တော်သွားတော့မယ်နော်တာတာညအေးရဝင်နိုင်ဖျားရှိခိုးဖို့မမေ့နဲ့နော်ဟုတ်ကဲ့ပါမေမမပိုင်းမမချစ်ထွက်လာအားလုံးမသွားပြီနော်မှန်တယ်ဘုရားနော်မာရောလမ်းမှာတော့ကျေးဇူးပါကိုကိုကြီးမရှိပါမယ်လို့ကျွန်တော်ကလည်းကိုကြီးနဲ့အတူတူပါပဲကျွန်တော်သဘောနဲ့ကျွန်တော်ဆုံးဖြတ်ပြီးဝယ်ထားလိုက်လဲရပါတယ်ဟာအဲ့ဒါဆိုပြီးဝယ်ထားလိုက်ယူပါမင်းကလည်းဒီလူကဘိုက်နန်နေလို့အောက်စင်းနဲ့လာရောက်တာဟောမပေးရဈေးတက်တော့မှာအဲ့မပေးတာတပတ်နှစ်ပတ်လောက်တောင်းထားလို့ရှိရင်ဒီတက်နှစ်ဆမျက်မှာဟုတ်ပါတယ်ဗျာကျွန်တော်လည်းနေဦးပြန်တော့မှာမို့လို့ငွေပေါ်လျှော်စင်းနဲ့အောက်စင်းနဲ့ရောင်းလိုက်ကောင်းပြီလေခင်ဗျားစီကမပဲရေကိုကျွန်တော်ဝယ်ထားလိုက်ခေရဒီမှာအားလုံး70သိန်းတိကြီးကြီးလိုက်ပါအာမကြီးတော့ပါဗျာရပါ70သိန်းတော်လေဟမ်အဘိုးကြီးပြငါအဝေးဟိုဝဲတော့ထားတယ်နော်ဟုတ်ကဲ့ကိုကြီးဒီလောက်ဟောပြဟာခွေးပြန်လာပြီအေးဘောမောဟေးနေမှာမပဲရေသွားခွာတာအဆင်ပြေလားဟာမပြေပါဘူးဗျာမပဲစေးတွေထိုးကြလို့နေမှာတော်တော်လေးကိုကြက်ရိုက်သွားတယ်ဟိုကိုညာဝင်းတို့ပွဲရင်ဆိုတိန်50တောင်ထိသွားတယ်လေကာကောင်းတယ်ဗျာကျွန်တော်တို့ဝယ်မထားမိတာဟုတ်ကိုကြီးဟေ့ဘာလဲပြောလို့ဘာဘာမှမပါဘူးဟိုချယ်ရီကလေသူ့ဖြစ်နေမကောင်းဖြစ်နေလို့တဲ့တင်းသွားမေးချင်လို့အဲ့ဒါကျွန်တော်ခဏလိုက်ပို့ဟောမေးထားမျိုးခွင်တောင်းနေရသေးလားကွန်ကြီးဟာဘလို့အဲ့ဒါသာကြီးတော့ဒီကောင်ဘလောက်ယိုးလဲဆိုအဲ့ဒီလိုယိုးလွန်းအလွန်းလို့လဲသူ့ဆိုလိန်ချင်ညာချင်တဲ့သူကအများသားဗျာကဲညီတော်ဆက်တော့နော်ထော်ဗျာကိုမကျွန်တော်ပါခိုင်းမှာခင်ဗျာပွဲကဘယ်လောက်ရလဲဗျာမပြနဲ့ကျုံမရှိတော့နေကုန်တယ်နဲ့ပေါင်းပြီးတော့ဈေးကျနေတယ်မပဲတွေကိုကျုံညီလေးကိုထိုးရောက်လိုက်တဲ့ကိစ္စကိုပြောနေတာဟုတ်ကိုမအဲ့ကိစ္စကိုမကျွန်တော်ရှင်းပြရှင်းပြဘာမှမရှင်းခဏဘာမှရှင်းပြမယ်ကျုံအားလုံးသိပြီကျုံညီလေးစိတ်တိကြိုင်ပါဆိုလို့ကျုံတမင်မသိရင်ဆောင်းလိုက်တယ်ခင်ဗျာဗျာလောကမှာယုံကြည်မှုအလွဲသုံးစားလုပ်ပြီးနောက်ကြောဓာတ်နဲ့ထိုးရလို့ကြုတ်အမုန်းဆုံးပဲသူခမရောက်ဒီနေ့ကသာကြုတ်လုထုတ်လိုက်ခမသွားတော့ဟုတ်ကဲ့မလေးလွမ်းလို့လာလေတာအပေါ်ရလောက်နေနဲ့ဘာလုံးမွဲရရှောင်းပြီးအိမ်မားနှင်ချလိုက်လို့စတေးရရှောင်းနေမှာလားညီမလေးပေါက်သားပဲဟွန်းဒါနဲ့ကုတ်တူမလေးရော
မရှိဘူးသူ့တော်နဲ့ကြည့်ချင်သွားတယ်ဒါနဲ့ကိုကဒီမှာဘယ်လောက်ကြာကြာနေမှာလဲပြောတလောက်နေမှာဟာရွှေရောင်းပါလေပွဲရောင်းပါပြန်လာဟာဘယ်လိုလဲအယောင်းဝင်လဲမစိုးပါဘူးကွာအကိုကြီးကိုကကချဲစပါနေပြီပွဲရောင်းလုပ်ငန်းနေလေ့လာခြင်းလို့တဲ့ဟုတ်တယ်ကိုကမောင်ဟိုအကျွေးနဲ့ဝယ်လှောင်ပြီးတော့လေပြန်ရောင်းတဲ့အထာလေးလေ့လာခြင်းလို့ပါအေးရပါတယ်ကွာဟိုချဲလေးအကိုပဲဥစားကိုရင်ကိုမိသားစုလို့သဘောထားပြီးဝိုင်းလို့ဝိုင်းစားနေပေါ့ဟာဟုတ်ကဲ့ဟုတ်ကဲ့ညလည်းငေါ့လို့ဘာကြုံပြောကျုပ်ပြောင်းသွားအခုမှရောက်လာအောင်Hello ကိုရီတက်တက်ကြတော့မအားဘူးမအားဘူးကုတ်ကိုင်းမှာရေသွားကူးအောင်အောင်းမယ် TDMY ကောင်းအောင်မြ Hello ဘာလဲဗျ TDMY ဆိုတော့ဟဲ့တောက်တို့မရောက်ပြောတာကွာတောက်တို့မရောက်ပြောတာမင်းက LY LY လက်ရလက်ရကောင်းလေမတူစားတော့ညာချွေးမအလိမ်မာလေးရထားလို့တော်တော်ကိုစိတ်ချမ်းသာတယ်နဲ့တူတယ်။နည်းနည်းလေးတော့ဝလာတယ်လို့ပဲ။ဒါပေါ့ရှင်ဒါပေါ့ချွေးမအကြီးမလေးကလေတိတ်လိမ်မာတာရုပ်ကမှလည်းပါတိတ်တက်တယ်လို့အိမ်ဝင်ကိစ္စမှာအားလုံးကိုလေသူ့ပဲမျက်နှာတွေ့ထားတာ။အမရဲ့အငယ်ဆုံးသားလေးကလေသူ့လုံတော့ဝေးဖြစ်ပြီးတော့အဆင်မတင်ထားတယ်။အလုံးလာဆောင်နေရတာနဲ့အခုချိန်ဒီထမိုးမတည့်ရသေးဘူး။ချောင်းကပြန်လာတဲ့ကလေးနှစ်ယောက်ကလည်းဒီထမင်းစားရဲဆိုပြီးငိုးနေကြတယ်။ဟိုအာချယ်ရီမာလေးဟိုထမင်းနဲ့နဲ့ကြံလို့ရှိရင်အမကိုပေးပါကွယ်။ဟိုအမထမိုးတည့်ပြီးလို့ရှိရင်လေပြန်ပေးမယ်နော်။ပြဿနာပါပဲအမရဲ့ချယ်ရီအိမ်မလေးလေဒီနေ့ကျမှထမင်းမကြံတော့ဘူး။အာမဒုက္ခပဲချယ်ရီပဲ။ကလေးနှစ်ယောက်ကလည်းထမင်းစားရဲဆိုပြီးငိုးနေကြတယ်။လမ်းတစ်ခါထမင်းစားရဲညာဘက်ဆိုမဖွင့်ဘူး။စင်ရလိုက်တာကဘာမှစင်ရမနေနဲ့နော်ဒီမှာရောထမင်းရောဟင်းရောရှူသွားလိုက်ကလေးတွေကျွေးလိုက်ဒီချင်းတိမစားသေးဘူးဆိုကလေးတွေကဖိုက်စာမှာပေါ့တမလာတယ်ကြီးစုတင်လိုက်တာပန်းရဲ့ဟိုလူတိုင်းတာလေးပန်းရဲ့လိုသဘောကောင်းလေးတက်ကောင်းပါပဲမမပန်းကိုလဲထုတ်တဲ့ခြံသားရဲ့ထမင်းတွေကိုဘာဖြစ်လို့ပေးလိုက်တာလဲသူတို့ပြန်လာဘာနဲ့စားမလဲကိုလဲထုတ်ကအခုချက်ချင်းပြန်လာမှာမဟုတ်တာထမင်းကချက်လိုက်လို့ရှင်မြန်ပါတယ်ဟင်းနေလဲကြံသေးတယ်ချယ်ရီဘာမှမပုံနဲ့ပူပါဦးကိုကစားပြီးသားပဲဟာသူများမစားရသေးဘူးကိုနဲ့ပါဆိုင်တာမှတ်လားမိမိုက်မိမိုက်တော့ဘိုက်စားရယ်ကွာဒီမိုးအပြင်မောင်ဒီနေ့ပွဲအောင်မှာကိုကြီးနဲ့ပေါ်ဦးကနေသွားနေရောကိုလက်ချက်လည်းရမ်းပြန်မှန်းနေရောပင်မလို့ဘိုက်စာလို့ရှင်လေရေတောက်ပြီးဘိုက်မှောင်ရှင်းပြီလားဟမ်ဟိုစေနာရှင်မကြီးကထမင်းလေးဟင်းလေးစွန့်ကြလိုက်လို့ရှင်တို့တော့ဘာမှမကြံတော့အဲ့လိုတော့ပြောပါနဲ့ချယ်ရီထမင်းကနောက်15မိနစ်ရင်ကျက်တော့မှာမမကြီးဝင်ကလေးလေးကဘိုက်စာလို့ငုံနေရဲဆိုတော့မကြည့်ရလို့ပေးလိုက်တာဟာဝေဒနာရမမတို့ကတော့ရောတာပဲဗျာဘယ်နဲ့တော့စံပွဲအောင်ပိုင်ရှင်တထေးလုံးနေပြီးတော့အိမ်မှာထမင်းမရှိလို့ထမင်းကလူကြားလို့မကောင်းကြသေးရဲ့လားဟိုတော့ကြည့်ရဲ့နိုင်မင်းလူကြားလို့မကောင်းဘူးလူကြားလို့မကောင်းလို့ပြောနေရစီ Cherry ညီရဲ့ကလေးမေတယောက်ပဲခမကလေးတွေဘိုက်စာလို့ငိုနေတယ်ဆိုတာမိသားသမီးချင်းကိုချင်းစာမှာပေါ့အမလေး तू မှပြောတယ်ကိုချင်းစာသမီးရှိရဘူးလူလေသူများယောက်ျားပြန်လာရင်စအောင်စင်တစ်ခုခတ်ထားထမင်းလေးနာမည်ကလက်မှတ်လို့ကျန်တာနဲ့တော်လကားပေးပစ်လိုက်ဟာတော်ကြောင့်များမသိရင်ခံမယ်ဖိတ်ကောင်းရှိတယ်လို့နဲ့သူတို့လင်မြအိတ်ဖောက်ဖို့ကြံ့နေရတယ်ချယ်ရီမြေသိပ်တရားလုံနေပြီမောင်ဟေးညောတော့ကြံ့နေငါအားလုံးကြပြီဘာမို့လဲအစားတလုံးတွက်နေစိတ်ဝမ်းမကွဲကြစမ်းနဲ့နွားကွဲရင်ကြားဆွဲတယ်ဆိုတဲ့စကားပုံရှေးလူကြီးတွေအလကားထားခဲ့တယ်ဟုတ်အကောင်ဆုံးကြော်လို့ပြန်စားရောက်ချယ်လီညောကြားလို့အာကပြင်ကျွတ်လိုက်ဖိုင်ရဲ့သမီးတို့တည်ထားဆိုတော့ကြည့်တော့ကိုရင်မချိုးရင်အေးစေးစားမှာဟုတ်လားကိုကြီးကျွန်တော်တောင်းမှာဟုတ်ပါတော့ဘာတော့ကျွန်တော်မနာလဲThank you.
အပွေကိုကြီးဟေးဟိုဦးစိုးမောင်ပို့လိုက်တဲ့စံအိတ်လေးကစံတွေကိုလာကြည့်ပါအောင်ကိုကြီးဟာဟေးဘာဖြစ်လို့လဲကျွန်တော်ကိုကြီးဟေးစံထဲမှာခဲတွေကြီးပါပဲလားဦးစိုးမောင်တော့အောက်တန်းကျလိုက်ပြန်ပြီစံဆိုတော့စပားရတာပဲဗျာစံထဲမှာဇပလုံးရှိတာဘာစံနာမှာလဲစံထဲမှာစပလုံးပါတာမစမ်းပါဘူးဒါပေမဲ့အခုလိုခဲတွေပါနေတာတော့စမ်းနေတယ်ဗျာဟာလေကျုပ်ဖေရောက်တဲ့ဆန်ထဲမှာခဲတွေရောထားရလို့ခင်ဗျဆွဆွဲကြတာဆွဆွဲနေတာမဟုတ်တက်တေအထောက်ထားနဲ့အတိအကျကိုလာပြောနေတာခင်ဗျဗျာခင်ဗျလည်းနာမည်တစ်လုံးနဲ့နေတဲ့သူပဲစီးဝတ်ပဲချင်းချင်းအခုလိုယုံကြည်မှုအလွဲသုံးတာမလုပ်သင့်ပါဘူးဗျာဒီမှာတဲဘုတ်ကလေးနဲ့နေပေမဲ့အထက်တန်းကြတဲ့စိတ်ဓာတ်ရှိရင်အထက်တန်းသားဖြစ်မှာပဲတိုက်ကြီးတာကြီးနဲ့နေပြီးအောက်တန်းကြတဲ့စိတ်ဓာတ်ရှိလို့ကတော့အောက်တန်းသားပဲဖြစ်မှာပဲပါဗျာခင်ဗျဟေးခင်ဗျတော်နေဆက်မှာဒီကစားငါရှင်းမှမယ်ကွာအော်မင်းကစကားရှိကိုပြောမနေနဲ့ကွာမင်းဘာဖြစ်ချင်လဲပြောဘာမှမဖြစ်ချင်တော့ဂျုံကြည်မှုအလွဲသုံးစားလုပ်တဲ့အထက်တန်းသားစိတ်ဓာတ်မရှိတဲ့လူတွေနဲ့ကြုတ်ရှိဆက်ပြီးအလုံးမလုပ်ချင်တော့ရတယ်လေအဲ့လိုဆိုရင်မင်းကကုန်မှုကိုဆဲသိအခုရှင်းကွာရတယ်ကြုတ်ခုချက်ချင်းပြန်ယူမယ်ဘာဝါဟေးပစံယူတယ်ငေါ့လဲပါအတိပိမှန်ယူကြရေးစီးမဲ့ကံမှန်တော့မလုပ်ကြမပြောလို့ရမလားအမေရသူတို့စီးမရှိကမ်းမရှိယူကျင်နေယူအောင်ပတ်စံအလကားရတာပါမို့လို့ဒါတော့ဒါပေါ့ကွယ်အခုဟာသမီးလေးဖူးကတော်တော်နေမကောင်းဖြစ်နေလို့စီးကမ်းပြဖို့ယူတာဗျာသမီးလေးဖူးကနေမကောင်းဖြစ်နေလားဟုတ်တယ်ကွမကွမအခုလိုပြောလိုက်တော့သူတို့ကဘယ်စိတ်ကောင်းမှမလဲဟာစီကံပြအောင်ဒီလိုကိုကြီးပြောလိုက်လို့ကိုကြီးစင်ဆုံးနေတာကိုကြီးကမင်းသမီးလေးဖူးကိုကိုသမီးညင်းလို့ချက်တာပါဆရာပါလေကြီးကကျွန်တော်ဘယ်လိုမှတော့မဟုတ်ပါဘူးဒါသမီးလေးချင်းတော့တတ်တာပဲသူသူချိန်နဲ့ဆက်ဆက်ခံရမှာချင်းဒါလေးကိုကြာလောလောဆယ်တော့စိုးရိမ်စရာမရှိသေးပါဘူးဆရာပေးထားတဲ့စီရမှမတိုက်ဘူးဟုတ်ကဲ့ပါဆရာကျေးဇူးတင်ပါသမီးလေးသမီးလေးညီကောင်းပါလားနားသမီးသာသမီးသွားမယ်ဟိုကျွန်တော်ကသမီးလေးရဲ့ပါတယ်ကွာသမီးလေးကဘာဖြစ်လဲချဲ့ရတယ်ကွာကိုကြီးကအာနာရယ်ဘာလို့အာနာမှာလဲခုမှအပေါ်ရလာမောနေကြောင့်ကိုလည်းကိုစီးပွားခွဲဖို့ပြောတာပေါ့ကို့မှာဒါကိုပိုင်ဝင်ရှင်ဘယ်သူဆီမှာလက်ဖြန့်တောင်းနေစမ်းမလို့ဟုတ်တယ်ကိုလည်းကျွန်တော်တို့တွေ့ထားတဲ့နေရာအကွက်ကွင်းလဲကောင်းလားဈေးလဲတက်တာ
ကိုအောင်လက်သာခေါင်းငိမ့်လိုက်မယ်ဆိုရင်လုပ်ငန်းစလို့ရတယ်ဒီပါပွဲရုံလုပ်ငန်းဆိုတာအတွေ့အကြုံနဲ့ကုန်တယ်မိတ်ဆွေများများရှိဖို့အဓိကပဲငါသာပွဲရုံထောင်မယ်ဆိုလို့ရှိရင်ခက်ခဲတိတ်မရှိနိုင်ပါဘူးဟာကိုညာဦးလာထိုင်ကြခင်ဗျာတော်တော်ဆိုးတဲ့လူပြပွဲရုံအစ်ထောင်တော့ကျုပ်ကိုအတင်ပြီဟုတ်လားဘယ်ပွဲရုံတည်လဲကြာဘာအခုမှခင်မသိချင်ဆောင်နေရတယ်ခင်ဗျာညီအောင်လက်ကိုတည်းထောင်ထားတဲ့ပွဲရုံတည်လိဗျာသူနဲ့သူ့ဘောက်ဖောက်တိုင်းဦးစီးပြီးတော့မှလုံနေတာကိုကျုံမျက်စိနဲ့တအားမြင်ခဲ့တာပါဗျာဗျာကိုမဒီမင်းစားမယ်နိစားကြတော့ပါဘွာ။ဒေးလည်းစိတ်မကောင်းဖြစ်ပိုင်းနဲ့ကိုမော်ရဲ့အခြေအနေကိုမော်ရဲ့စိတ်အောင်နားလည်တော့မှာပါ။ Cherry Cherry ဟုတ်ကိုလည်းတော့ပြန်လာကြပြီတဲ့။ဟမ်ကိုလည်းဒီနေ့ပြန်လာစောလာရတာဘလို့လဲအယောင်းဝအဆင်ပြေရတာစိုးပါအဆင်ပြေပါလားစင်ပြေတာမပြောမနေညီမလေးဒီနေ့တနေ့ရောစိုက်900တော့ရောင်းရတယ်ဟဲ့တကယ်များလားဝမ်းသာလိုက်တာအဲ့ဆိုရင်ကိုလတ်တို့ရေမွှေးချိုးဝယ်စားလဲချိန်ထင်းဆောက်ပြင်စားလိုက်မနော်ဟုတ်ကဲ့လာကဲမင်းလည်းလုပ်ငန်းသဘောနားလည်ပါပြီဆိုတော့ဒီပွဲကိုမင်းလက်ထဲကိုငါအပ်လိုက်ပြီဒီဒါမဲ့တခုတော့ရှိရငါကိုကြီးနာမည်နဲ့ယူထားတဲ့ကုံကျွေးတွေကိုတော့မင်းတေးချာပြန်ဆက်ရလိမ့်မယ်။မင်းကြောင့်တော့ငါကိုကြီးနာမည်မပြတ်ပါစေနဲ့ကွာ။စိတ်ချပါကိုလေးရာကျွန်တော်ကြိုးစားပါမယ်။မင်းကငါရောက်ဖမလို့ငါမိန်းမမျက်နှာနဲ့ပွဲုံထောင်ပေးခဲ့တာ။ငါကိုကြီးနဲ့ဘယ်တော့မှစီပွားမခွဲဘူး။ငါကိုကြီးရဲ့ပွဲုံမှာပဲငါပြန်လုံမှာ။မိကအော်ကိုပေါ်ဦးပါလားမတွေ့ဟန်တော့ကြာပြီဒါနဲ့ကိုထွေးသတင်းကဘာကြားသေးလဲဟမ်ဟုတ်ကြားတဲ့သတင်းကတော့တိတ်မကောင်းပါဘူးဗျာတိတဲ့အတိုင်းပဲလေကိုထွေးရယူကလီရလည်းချောအင်ဂျင်နီယာပွဲလေးရလည်းရထားတာဆိုတော့ဟိုအူဂျင်ထားအူဂျင်ထိဂျူဂျင်ထားဂျူဂျင်ညီဆိုသလိုမိမတွေပါများရပါလိမ့်လားမရပါဘူးဗျာတရင်ကျွင်ပြန်လာတော့မယ်တဲ့အပြီးပြန်လာတာလည်းဖြစ်ချင်းဖြစ်မယ်တဲ့ဟာကိုဘဦးကလည်းတိတ်တော့တက်တာပဲအာတရင်ပေးရတာမိုးတော့မိုးနေပြန်ကဲပါကဲပါဒီမှာနှစ်ဖက်ရွက်တာရကျေးဇူးပဲကျေးဇူးပါပဲဗျာချစ်တဲ့သူနဲ့ပေါင်းရပါစေဟုတ်ပါပြီပေးတဲ့သူနဲ့ပြေးပါစေပါမယ်တက်တာမေကိုထွေးအော်တိုင်းအမေကလေမင်းကြီးလေးပြန်လာတဲ့ထင်ပါဩမင်းကြီးလေးရတယ်ကိုယ်တရင်ချွတ်ပြန်လာမယ်ဆိုပြီးခုထက်ချင်းကိုပြန်မလာဘူးအလောက်လဲစိတ်ပူမနေပါနဲ့မေရဲ့အချိန်တန်တော့ပြန်လာမှာပေါ့မေဟာတာကိုထွေးကျွန်တော်မပြောလားအချိန်တန်ပြန်လာမှာပေါ့လို့ဟာကွာမေရမျိုးလွမ်းလို့ရကွာမင်းတကယ်ပြန်လာတာနော်တကယ်ပြန်လာတော့မင်းတွေ့ရတာလေမင်းဝင်းသာလိုက်တာသားရဲ့ဟဲ့ကိုထွေးပြန်လာပြီအေးဒီမှာအကြီးကြီးကိုထွေးဟောမင်းဆိုင်မစီဘောမစီနေကောမောက်တာဘာပဲလဲဟာအမေတို့ကိုကြီးတို့မမပိုင်းတို့တို့လည်းလက်ဆောင်နေပါတယ်ကိုလက်တို့မမချယ်ရီတို့တို့လည်းလက်ဆောင်နေပါတယ်ဟာပါပါလဲရန်ကလေးဟာပါပါဗျာပါပါဒီမှာမဟုတ်ဘူးညာကြီးဝင်လာရောတော့အမေအခုကြတော့အငယ်လေးကိုပဲချစ်တယ်ဗောလားဟုတ်ပါဘူးသမီး
爸爸哟，佩佩哟，阿哥来哟，刚刚去买。啊，那那那，老娘啥呢？你讲不嘞？喏，得。 快退！你看，他们家家都就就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 就
哦嘿，不咯，哎，今朝变多点事了，不用在家记账了。谁家什么瓜？俺弟弟家要记账没？该做。不留记账嘛嘞，爸嘞，不用有空一边讲记账嘛。哈哈哈，我听对了呀，啊？虽然老多呀，明天马拉的生意来说嘞，都没有想来哦。哦，对呀，我弟弟是叫彭三茶吧嘞，瓜，谁家什么？给，不咯，多一边。哎，多多多。ไม่เห็นซาร่าพี่สิเสียงของท้องน้องเลยเขาไปเลยกูยี่กูยี่เลยซาร่าเลยอะเสียงของท้องมันเสียงกูชี้เลยมาละจนเอาคู่ตุ้มยาชิมาลากาซาวมันเลือดชาเลยใส่คู่ไปเรื่องงานเลือดตาปูโจชิมาเทียนว่ะเฮ้ยเดี๋ยวเดี๋ยวกูไปเรื่องงานสุดรอจนเอารูปมีตาสุดรอเลยปูไปดูเวงเวงดูเราเอากูยี่เดี๋ยวเราจับบอกว่าจะไม่ใส่ยอดคู่ทุ่งน้องเลยสุดรอเลยกิซามุกูก็ยังนี่อะจีเลยอะกูยี่เลยซาร่าเลือดชิโน่แต่ไปในนั้นเลือดมาบอกจนเอามาเลยสู้ท้
မြဆရာကူညီယူရမှာလဲပုံငွေလို့ရဲဆိုလို့ရှိရင်မမစီမတင်ထားတဲ့စိတ်နှက်နဲ့စိတ်လက်ဆိုလို့ရှိတယ်အဲ့ဒါပေးမယ်ချေရလဲဖေဖေတို့လက်ဖွဲ့ထားတဲ့လက်ဝတ်လက်စားတွေရောက်ပြီအရင်နေ့ဖြစ်ထုတ်ပေးမယ်လေအေးလေငါတော့အစတော့ဒီဆက်ယုံထောင်မှုကို၈နှစ်လောက်မှလုပ်မယ်လို့စဉ်းစားထားတာအခုလောဆယ်မင်းတို့ဆက်ချင်းလုပ်ချင်တယ်ဆိုရင်တော့ငါအရင်နေ့တပြားတစ်ချက်မှထုတ်ပေးနိုင်မှာမဟုတ်ဘူးအဲ့လေဒါနဲ့မင်းတို့ကြီးပဲလှုပ်လို့အဆင်ပြေမယ်ဆိုရင်လည်းလုပ်ကြဖို့ပါကိုလတ်ကိုလတ်တို့မိသားစုပိုင်းစီးပွားရေးလုပ်ငန်းတွေအားလုံးကိုလတ်ကိုယ်နာမည်နဲ့ပဲထားတာပဲဟုတ်တယ်လေအဲ့တော့မဖြစ်လို့လားဘာမှဖြစ်ပါဘူးအခုဖွင့်မဆက်အောင်ဒီကိုကိုလတ်နာမည်နဲ့ထားဖို့ကိုလတ်ကိုယူပြောကြည့်ပါလားဟောအဲ့လိုလုပ်လို့ဘယ်ဖြစ်ပါမလဲအဖေဆုံးမိခဲ့ရအင်းရဲ့စီးပွားရေးလုပ်ငန်းအကုန်လုံးအကိုကြီးပဲဥဆောင်လုပ်လာကိုလတ်တို့ဒီအချိန်တွေကိုပြန်ရောက်လာအောင်အကိုကြီးပဲကြိုးစားခဲ့ရတာအခုဒီဆက်ယုံထောင်ကမှကိုလတ်နာမည်တက်ခါတော့ဘယ်ကောင်းမှာလဲဟမ်ပြောလိုက်ဒီတိုင်းပဲဘာမှလည်းတိုးတက်မှာမဟုတ်นี่ดูมาว่ะดิ95ผิดมาดิเอาไม่ถูกเจอล่ะเฮ้ยตรุดีอ่ะส่งมาทําไม่รู้ล่ะอ่ะส่วนเนี่ยจม้าคันจ้างมั้ยปะวินเนี่ยลงว่าไม่ตัดมั้ยโลเคชั่นของตัวจ่าเลยไอ้คันก็ไม่เจอเลยแกทีเนี้ยออกไว้ล่ะพี่อ่ะตนายาก็ไม่เปิดเลยဒီနေ့တော့နေရဆိုတော့သိုးရင်လို့အနီးကပ်ကြည့်ခင်ဗျာ။အော်အနီးကပ်ကြည့်ဒီတည်းကအနီးကပ်ကြည့်နေတာ။ဩစင်တီအောင်နှုတ်ဆက်လိုက်မယ်ဟာ။ Like the home to love. Try the home.
ไปเอ้ยเปียวๆปาเลยจ้ะมะนี่ญาติเราอ่ะดิเพเพนั่นมีเงินเพชรจ๋าเลยฮัลโหลตะมี้บาลุยันจ๋าไม่มีอ่ะใส่หยอดเพเพนั่นแม่เนี่ยไปลงไปสรแล้วเพเพอ่ะบ่ว่านั่นแม่เนี่ยไปลงมั้ยแหละอะไรจังมึงยังเพชรจ๋าเฮ้ยฮอดล่ะฮอดเด้บ่ว่าอะไรจังมึงรู้เลยเพเพนั่นมีเงินมาเพชรอ่ะต้องอยู่ใส่หยอดเลยเพเพนั่นแม่เนี่ยไปลงไปบาล่ะเนาะเนาะบ่เนาะเอ้ยบาตะมี้ ตะมีเลใส่จ้างตาเสียบ๊ายบายกรีไปเนาะอ่ะอย่าบ่เอาเสียตะลาตึงตะลาเดี๋ยวใส่ยงโหขะมญาญีอ๋องละนำเมเนี่ยท่าเมหุล่ะหุบ่ล่ะเสียอิงอ่ะสุโหขะมญาโหมีต้าสุไปลงงานมันนะเมียขะมญานำเมเนี่ยท่านี่จ้ะเปียอะกูมาเบลุผิดตาละบะลุว่าไม่ผิดบ่เสีย ไปลาโดเนี่ยแหละกว่างาโกยไปโดนี่รู้แหละบาละกันมาแหละရှင့်ကိုရပြတော့မိသားစုတွေလက်လုံနေပြောပြောသူတို့လင်မြန်းညကောင်းစားဖို့လုပ်နေရမြားဟဲ့မှာရှင့်ကိုဘာမှကြိတ်တိုင်းကားတဲ့အောင်စုထားစားကြိတ်အဲ့မှာဟာဆက်ရောက်ထောင်ဖို့ကြတော့သူ့စီကပတ်စံတပြားမှာပုံမခံအောင်ဆက်ရောက်ကြတော့သူ့နာမည်နဲ့ထားခြင်းလေတော်တော်တရားကြဖို့ကောင်းနေဟာချေမင်းမလုပ်ပြောလိုက်ကငါအကုန်ဒီမှာအဲ့လိုအောက်တန်းကြတဲ့စိတ်လု
နေရတယ်ไอ้ละกาเมียอโกยมวยสู้ได้ผันซาวกูจี้ไปพยายามชาเนี่ยพยายามชาเนี่ยหมอพยายามเอาชิงไข่เนี่ยจ้าละสินพั้นแม่จ้าพั้นแม่เนี่ยอเมตายะพั้นมา350อ่ะสุดท้ายดิ350เหรอเฮ้ยเนี่ยเมียไอ้สาวมาจี้ๆได้อเมตองมาดิตะมูนี่เนี่ยหอป้ายลาลงชิงอ่ะโจจ้องอเมเมไปบ่มั้ยพอมาเปลี่ยนละอเมเมจี้ละไปดาเมี้ยปันซาหุล่ะဟုတ်တယ်မင်းဒါဆိုရင်ဒီ350ဆိုရက်ပတ်စာမိဘရရပြောလိုက်လေမိသားစုပိုင်စီးပွားရေးလုပ်ငန်းเนี่ยအတူရှုံလောက်ထားတဲ့ပတ်စံနေလို့ချက်တယ်နင်မပြောလိုက်ဘူးခမယူညာစောင့်နေပါတယ်ตาကြည့်ဆုံးဆိုပြီးတော့မိသားစုပိုင်စီးပွားရေးလုပ်ငန်းနေကိုမောင်ပိုင်စီးပြီးတော့ချဲ့လေကျင်တိုင်းချဲ့လေပြ။ကျမလုံးဝချဲ့တယ်။ဟာချဲ့ရီ။ဟာငါ့မှာအဲ့လိုစိတ်ကြံလို့မရှိပါဘူးဟာ။နင်ချဲ့ရီ။နောက်ယောက်ျားဘယ်တော့မှမဟုတ်တာမလို့။နင်ရမ်းတမ်းတော့ဆွဆွဲနေနေ။နင်ယောက်ျားပေါ်ရုပ်ခွဲထောင်တော့ငါတို့တွေဘာပြောခဲ့လို့။ဘုံဘုံမာတိုင်းဘုံ။အဖေကျွန်တော်ပွင့်ခွဲထောင်တော့မဟုတ်ဘူးဘေး။ကျွန်တော်ကြောက်ပါအာကနှစ်ခုနှစ်ဆောင်နှုတ်လုံးအားကြီးလို့နားရောတောင်းမေးလိုက်တာ။ဟိုဟိုကျွန်တော်မိသားစုလည်းဘယ်တော့မှစီပေါ်မခွဲဘူးမေး။အဲ့ဒါတွေရှင်းကြနေကြမလို့ပါဘူး။အခုလုံးလုံးတဲ့ပြဿနာကိုပဲပြေလည်အောင်ရှင်းစမ်းလာ။တိုင်ဒီ350ကိုဘာလုပ်ဖို့စုထားတယ်ဆိုတာအမေသိချင်တယ်။ကိုမအဲ့ဒီ350ကိုဘာစီးပွားရေးလုပ်ဖို့စုထားတယ်။ဘာသာစုထားရဲဆိုတာသူ့ကိုပြောပြလိုက်ဘာသာစုထားရဲဆိုတာပြောပြလိုက်လေ။ကျေရီမင်းပြဿနာပိတ်ခိုင်းရအောင်မလို့အော်ဘာပြပြမလဲနားလည်ကြရအောင်
哦，弟弟，我来呀，我来。阿妹，找我！阿妹，找我！弟弟，爸爸，你别管他，你不听，阿妹，我来打你吧。阿妹，阿妹，公婆，公婆，阿弟，我等下再说他。答应了没得呀？都伢的没得呀，差吧，公婆哎。公妹妈掉了没得呀？公婆妈把你往外家里洗呢。公婆把你这边真洗呢，路呢？公婆没表开屋来哩。但哥刚生的，阿登啥事着公婆没呀？就先交代，吃顿啥事着个母也没说。爸，哎，你莫对伢子哦，公婆把这事查来是吧？都我心没变的。哎，这公婆没有几家无所谓，我爹我找到我心。滚！滚！啊！滚！白话找不到的了，就那找妈妈的滚呀！就那滚，有人送马兵的，路过我要给俺吧，滚呀！阿哥，你们这面目倒一路，你们这地米大都的，可能都怪阿哥吧？我阿哥呀，白马找不到阿哥呀，那就那找我嘛，阿哥呀，那可以那，那就那找我嘛，阿哥呀，那，不找我阿哥呀？嗯，大明，不过，大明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 。你要见我表弟吗？谁有跟我表丁伟呀，他明年那老幺啊，快生个，是他了，他了。好吧，阿姐，这个老姑爷丁伟有多过就多输给他们好吧？他明年普工业那老幺啊，快生个来高美路西阿娃表路，阿姑爷都得吃的，他明年普工业丁伟有这笔输给他。这个时候快表来嘞。这米大的龙生生呀嘛，是不？估计可能表妹你给他吧。杜老老，谁是妈咪？谁是我妈了？这都没事，我们已经弄到了，反正把这奥米弄回去，可能就是一样吧。哈，我咋来了这样？那我们哪一道呢？跟人家都没打住，可能我们记录下吧。哈，这都怎么了这样？哈，哥，快点，快点。他明天请你不用去。他明天留了干嘛？他担心你来打你挂。我哪来敢跟我？
ชาวเมืองนี่มาเล่นเท่าไหร่ก็มาเลี้ยงกูอยากจะมีความกว้างขึ้นหลบไปได้อ่ะแต่ตอนนั้นสิ่งใดสิ่งที่ผู้เสียงยูดาบีสิ่งกังสิ่งนั้นสิ่งนั้นไม่ได้เลยอันนี้น่าขันนายยาเลยที่ขันขึ้นหลบนายส่วนเนี่ยเลยดีจังยาเลย ช่วยเอาละจ้าดูคงดีสิเอฟรีดาปองหนูสิเสียงไซมุกพูดไม่มีลาขนาดอู้ซาตินจิมบารอมาพิเตจด้วยเอางี้กูมีอะไรมีกินงี้ดอตุซาอามีลาไซมุกพูดเลยไปบ่ายลีซาจ้าปัญจาอับบายดอตุซาจ้าว่าสิ เธอจะมีเมฆาชีอะปลาดองไตจูนอะไรไม่ดีใส่ลงในวันนี้ดองเตะลูกว่าล่ะก่อนเอาเทรดว่าเราเอ็นจิเนียร์เราไม่พิวเอาไตจูเรียนเนี่ยว่าเราเชื่อไหมกว่าโยเชื่อเอ็นจิเนียร์ดีเอาขนาดเราจ้าเกิดมาไม่เอาชีวิตดูใครเนี่ยลูกเอาเถอะคุยเราละห้องเชื่อเทโลเปียนหอบเลยเฮ้ยนี่นะอารมณ์เมฆลายอยู่เนี่ยว่าไม่ได้ลูโลน้ำเลยว่ะ ลูโลน้ำอะไรเราเม็ดเทตมีเมฆาเสียยกเล็บบ้านใหญ่ชุมซาบ้านเราน้ำอะไรเนี่ยบอกว่าเนี่ยกูต้องมาเนาะกูรู้มาไว้เราอินเดียอินเดียกูเลี้ยงกูต้องกูจะได้ตามไปเฝ้าว่าไงเสียอีหลามไม่ตรงเลยเฝ้ากี่เหตุด้วย Go退 ก็เพื่อไม่เข้าเช้าเนี่ยฮะเลยก็เพื่อไม่ใจด่าไม่เข้าพร้อมยันเราไม่หนุนเลยไม่เข้าพร้อมอ่ะก็เพื่อเที่ยวเที่ยวไว้ชิคเก้อุระบ้าก็เที่ยวเที่ยวเจอแล้วก็เพื่อพร้อมยันที่เจ้าเราจีเนียจ้าเลยอ่ะ
ไอ้ยาสมิทถลางแกอ่ะคนนี้มันก็ตะยัดซะดาเว้ย หลุเลยกว่าปี้บีดากรีโอဖြတ်တော့ကျွန်တော်ယောက်ကြပါအန်ကေမိခနဲ့ပတ်သက်ပြီးကျွန်တော်အတဲကွဲခြင်းကွဲသွားပါစေကျွန်တော်အကိုကြီးပေးလိုက်ကြီးကိုဘယ်တော့မှမဖြစ်ဘူးကြိုက်သွားခေယောက်ျားဆိုတာဒီလိုမှပေါ့ကွာပီးဒါကရီကိုမဖြတ်တတ်တဲ့မင်းရဲ့ကိုချင်းတရားနဲ့ယောက်ျားမှန်တော့ခုံပြူတဲ့အနေနဲ့ อาตมี้โอ้มีเนี่ยเปียมิงลาเกษาซุยเนี่ยอ๋อมีเนี่ยอกูนี่มาสิปุ๊บดิยัสมวยนุมีดาซวยเฉินเนี่ยลุกกันโหลจุ๊ดตีพี่บาเลยกูโจย้อนจินน่ะกาจุ๊ดโตต้าบาเนี่ยออกจองมาโอเคเจียวมาครับ จุดุมาปี้จีมาดีต้าบ้านเนี่ยเอาไปสิบาเลยจุดชาพุยดาเดซีเซนองค์สารีเนี่ยส่วนจุดตะมี้เลียเลียนหยอกจ้าโอ้อ้าไม่กูเว้ยเนี่ยตะตะลงถ่ายซะลงยาบาเลยโหดาใบแม้จุดตะมี้เลียไอ้หนองเป็ดกูรออสินตันมิ้นซีจินเลยกูจินเตียก้องซีจินเลยจุดตะมี้เลียโอ้แม่ๆนูๆเนี่ยยาตะปั่นเล็ดต้วยต้วหน่ายแม่หลูเลยผิดซีจินเลยมองอุ้นท้วยมาก็ จุดโลจีนเนี่ยอี้ชี้นี่ชี้နေတာจ้ะจุดตะมี้นี่ปี้ซ้าบ่ตะบ้อตุไล่ตาบาโอเคอะกูโหลตะบ้อตุไล่แต่ด้วยเจซุเต็มมาเลยครับตะคู่တော့ရှိရဲ့เนาะမောင်ထွေးเนี่ยจุดตะมี้เนี่ยလက်ထပ်ပြီးရင်เนาะจุดตะมี้ကိုမောင်ရင်တို့เนี่ยမထည့်နိုင်ဘူးဘန်ကောက်မှာရှိတယ်ကုမ္ပဏီရုံးခွဲမှာလင်မယားညုံသွားပြီးရုံးထိုင်ရမယ်ဗျာအဲ့ဒီကိစ္စကိုသဘောတူတယ်ဆိုရင်တော့မင်္ဂလာကိစ္စအထမြောက်သွားပြ
这段讲不必吧？高满元，爸，我阿爹去了，好了。好话哩，好话哩，哥哥高某哩生意也是多啦，我阿爹要困难点啥物事，你阿爹哥哥变啥物事啊？找了哥哥，哪来的？哥哥老了，你打嘴呢，谁玩鬼啊？我撇开阿爹，哪块哥哥讲差别，别在那撇不开来闹。多买了姑姑，你妈的是个几口被招来嘛？你阿奶啊，老人好报，你妈背着你阿妈养我吃。我没阿奶过，姑姑把皮肉提肉表给阿奶。没有咯，阿奶话的，都没姑讲，都没提肉，这卡还变表了来着。好。我摸了遍哪里？爸，先别给了。孩子，妹妹你这里，妹妹你给啥？先别给了哪路？嗯，这话来没？他想表达不，我打了别人的，眼睛里也掉过，别没可能想到我们这边的爸来了。大妹妹，我拉上比人呢，你嘞呀？都要去买呀，那个家公你嘛，多比用他呀嘛嘞没？啊，俺就老老老白骗么嘞？就当我们别的嘛，你你那条白鞋有啥？好的，车里来的帮助。好的，姑妈，俺就给上白鞋来么看。哦。哥撇钱呐，这边西山镇那么撇不了吧？多年来不话西也有了太多样么嘞？多年来不话都得你妈不顺，都得阿龙啊、王大阿爷那来要别嘛不？阿弟家多年来谁抢他不还么啦？哎呦，我到从撇西钱那带，都得阿龙靠你的宝都来加样吧？哎，这苦劳是的，这个啥哦？明拉啥么比么亲，熬退么低吧子那个，喏，阿龙。
ไม่สาดเลยบาลูดี ยี่จี้เนี่ยเบียร์เอเดียมาไอ้คันนี้โอเคพอตมีเจ็บไหม ตมิเอ็งก็เลยวันนั้นสั่งแล้วตมิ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 ตัวคนจะบอกว่าเราเรียนสอบเหมือนเดิมโอเคโอเคอังกฤษเลยครับมิวอังกฤษเหรอตมิรู้นะตมิรู้ใช่ตมิไม่รู้ด้วยเบลเลยเพราะว่าเอ็งมาเบลอะตมิจ่าเลยอังกฤษเลยมึงน่าเศร้านะนึกงั้นยาวไรวะมาเลยตมิพูดแหละตัวเนาะ มองดูเพื่อนมาชี้เรื่องใหญ่ไม่ดีตัวไอ้คนไหนบอกว่าวันนี้มาเรื่องไงจันโอตีมิงลาบัวตีมันมาพิวไหนเนาะบอกพะพิวเลยกว่าจันโอเดียวเดี๋ยวใส่ชั้นชั้นตาตาในในมือด้วยจันโอมีดาวสุปูสวยตัวก็ยาวเนี่ยมาจันโอมาจี้ยังไงจันโอมีดาวสุนักขวัญเนี่ยพี่รอในงานยามาตัวนี้บุเรเบลล์มาใส่มือกูเลยอังเกสันเอามาเล่ยอยู่ไหนด้วยจันโอขึ้นหรอปะก็ใช่ตานีนะมาเช่าตาเผาสองห้องวะ ตมิลี่มึงมาแล้วเนาะเนี่ยเว้ยมาแล้วอะไรอะตมิลี่ที่เบลล์เราแย่ไหนเนาะมาเลยเนี่ยยังมาปีตัวเนี่ยมาหมดแล้วเนี่ยแค่ไหนยังกำลังเนี่ยบอกเนาะ เมย์อังเกลกูช่วยตาลีตามาบาปเยอะสิลูกมีตาสุสีเนี่ยทบีบุจูซานี่ยาละเลยอเมรุกูอยู่ไม่ใช่ตาบาปเนี่ยลูกแกไม่รู้เลยฮัตตาลีกูกำจัดสิจันน์เมย์กูอยากเสียแล้วนะสิจันน์เนี่ยละมากูเมย์กูอยู่เทมันรู้ว่าเนี่ยอะไรมาเลยเมย์กูอยากเลย มิสซี่เซียมาสู้ลูกอะคุณรู้ไหมว่าตีมันเป็นวันนี้ซีเซียอะไรอย่างเรามาตัวว่าแล้วเนี่ยฉันรู้ว่าตีมันเป็นวันนี้อะคุณรู้ซีเซียแค่ไหนฉันรู้ใจเจ้าหน้าไม่รู้เทนี่รู้นะเราเวชนะเจ้าฉันรู้ใจเนี่ยที่มีดาวดูนักเวียนเนี่ยฉันรู้พี่คนนี้เล่นไม่รู้เทนี่จะรู้นะอะไรฉันรู้มีดาวดูนักเวียนเนี่ยปาดู พี่โดนโจมตีอะไรเลยกูไม่เป็นโจมตีไม่เกเรเลยแต่กูเข้าใจนะเอาใจสาสีเดิมมาบุยเอาสู้กูมีดาวดูอันนี้นักเรียนเนี่ยแต่แดนสาสีเดิมมาบุยเอาไม่สู้กูอีกกูช่วยไม่เอาเชื่อสั่งอะไรจากกูด้วยกูช่วยไม่เข้าใจนะพี่แม่ ไม่ข้ากูด้วยนะเว้ยไม่ขับตีมากูนี่แหละมีข้าหรือเปล่าเลยกว่าทุกข้าพายกำมือเรียนอะไรไรล่ะตายอันนี้ว่าเสียดวงไหนบาลูว่ามาเลยไม่เย่มีข้ามาคุยไหนหนูเวลไรล่ะพี่จะอะไรไม่เชื่อหรอว่ามีอ่ะเขาเดาเดากูช่วยแล้วตั้งมีอะไรมาคุยอ่ะเขาทำลำบากไป ที่แกจะหลังมองอยู่เนี่ยไม่รู้เลยไอ้หลุนนั่นลุงเนี่ยมาดูตัวเองกันได้ไหมพี่เอาปูใส่ช้านายพี่เอาสุดละกูบอกสั่นเลยเอาดันซาใส่จ้ะแต่ดันซาใส่จ้ะเนี่ยกูจะสาบีจุ้ยจีไรไม่ใช่ไม่ค่ะตู้ตัวบ่อนี่ตู้ไอ้ยานี่ทวบจีละแต่ที่ยานี่ยังจ้าว
မိဘအုပ်ထိန်းသူကခွင့်ပြုချက်မရဘဲနဲ့သူ့ဟာသူစင်းလာတဲ့ဥစ္စာမတော်မိသားစုကလက်ခံလိုက်မယ်အောက်တန်းကြတဲ့မိသားစုအောက်တန်းသားမိသားစုဖြစ်သွားမှာပေါ့ကွာတော်သားယောက်ျားလေးဖြစ်တဲ့အောင်သွေးရောတို့ညက်စီအောက်ကအပြောက်မခံနိုင်သေးတယ်တမင်းမင်းကလေးဖြစ်တဲ့မိခတစ်ယောက်လုံးပျောက်သူ့ဖေဥတော်ကိုဘယ်တော့စိတ်ကြည်နေလဲမင်းတို့စဉ်းစားကြည့်စမ်းဒီမလေးကိုလည်းကိုယ်ထူတော့မှကျင်တယ်ပေါ့နော်ဒီမလေးညီလေးကိုတကယ်ချစ်ရင်ညီလေးညံ့နေရအောင်မမြင်ကျင်ဘူးဆိုရင်ဒီမလေးပြန်ပြန်လိုက်ပါနော်ဒီမလေးတော့မှမရဘူးကိုကြီးအဲရောမပြန်မရစင်နော်ပြန်လို့တော့ပဲဖြစ်ပါမယ်အခုတော့ဆိုဒီမလေးရဲ့ဒီမလေးကိုစိတ်ပူပြီးဘယ်တော့တောင်းတောင်းအောင်ရှာနေလိမ့်မယ်ဟင်ကိုကြောင့်ကိုမိဘကိုစိတ်မစင်းရဲပါစေနဲ့ဒီမလေးဒီမလေးမပြရဲဥစဉ်ကိုကြီးကိုလည်းလက်ပုံမင်းဟုတ်လားကိုကြီးပြောတာတရားနည်းလမ်းကြပါလေမင်းသားငါမှသွားတယ်ကွာတမီးကိုချစ်တဲ့စိတ်နဲ့မင်းတို့မိသားစုပေါ်မှာငါထင်လွဲခဲ့မိတယ်ငါလူကြီးဖြစ်ပြီးတကူကောင်းဆန်တဲ့အတွင်းနဲ့မင်းတို့မိသားစုကိုဖြိုခွဲဖို့ကြိုးစားခဲ့တယ်မင်းကတော့လူငယ်ဖြစ်ပြီမဲ့သူ့ပဲကိုယ်ပဲမျှမျှတာတာတွေးပြီးငါတမီးကိုငါရင်ဝင်တဲ့အရောက်ပြန်ဖို့ကိုကြိုးစားခဲ့တယ်ငါရဲ့အောက်တန်းကြတဲ့စိတ်တက်အတွက်မင်းတို့မိသားစုတောင်းပန်ပါတယ်ကွာကိစ္စမရှိပါဘူးဒေါက်တာကျွန်တော်တို့ဘလို့မှသဘောမထားပါဘူးအခုလိုသဘောထားကြီးနဲ့ခွင့်လွှတ်ပေးတာကိုကျေးဇူးတင်ပါတယ်ဟိုတမီးနဲ့မောင်ထွေးတို့လည်းဟိုချွင်းချက်မရှိသဘောတူပါတယ်ကွာသူတကယ်ပြောနော်တကယ်ပြောတာပေါ့တမီးရဲ့ဟောတာလေးတော့ဘယ်ကဲမောင်ထွေးကိုလည်းနိုင်ငံညားမသွားခိုင်းတော့ဒီမှာရှိတဲ့ဖဖေကုံညီမှာပဲဦးစီးကြတော့ဖဖေကဘယ်သွားမလို့လဲဘန်ကောက်မှာရှိတဲ့ဖဖေရဲ့ကုမ္ပဏီရုံးကမှာသွားပြီးရုံးတယ်ဒါဆိုသမီးကကိုထွေးတို့မိသားစုနဲ့တူနေရမှာပေါ့ဒါပေါ့ဗါလေမိခါကိုတို့မိသားစုနဲ့အတူတူမနေချင်းတော့နေချင်တာပေါ့ကိုတို့ကတကယ်အထက်သန်းသားမိသားစုပဲလို့ဆို